来了，兄弟们！啊，俺俩嘛，成不成这个太平了？然后第二个没，俺俩回国一了，闺女，俺俩回国一没有？好好吧，闺女，没得了没？上妹妹，上来，上来，上来！到底要是没过过，过对上来好啊？上来，上来，好的，老子吃。不不，不要背了，背了总会走。嗯，现在起步。哪路的？好，现在哪里？来，那个回上来。哎呀，都在这儿，没有啊？哇！俺爸俺妈不说这个，俺妈不说这个。我们爸，买杯子下来没？拉高一点。呀，买杯子去的呀？大伯那欧美的朋友，八卦朋友。不忙活了，大哥。哎，还没吃，还没吃到。我不吃呀，我等会儿，我都要不回去。嗯。不不，阿哥说让养一下，我讲我家养不起，那我就哪里了？哎，你讲我干嘛哩？嗯，我那边你讲啥嘛？我哩，你讲吃不香哩？就那讲哩，讲不香哩。走，过年得了，就那过年得了。啊？哎呀，不能走嘞！我不能走，我在那边给你打招呼，喊你。我来搞的。都是干啥呀？都是红，都是红的，这是。对呀。我那不行嘞。嘿嘿。老母是那么养的，亲回来的。别来，别来，别来，干了别搬钱嘞。这里有吗？好了。现在棉花地也来没来？不玩嘛呀？不玩嘛？啊，没一点专业，人家就不会了，单调。拍背吧，哎，大爷拍背吧，拍吧。没大爷的给来点吧。玩嘛？没大爷，好的。哎，阿哥阿哥，你呢？我到那边来。张大爷。啊？哎，伢嘞，恁爷爷，不老不老不老，伢哪不没嘞？不老没，伢哪不？没有伢了，不老没，没有伢了，没有。开没开嘞？来点喽。我们来点没关系。我吃完没嘞？我们来也来吧，好吃。还有干嘛？下午咱们来点东西。没留伢，你这搞的。千米啊！千米啊！不过没有啊，我这家猪呢，买肉嘛，肉改的。这家没有没有，这家猪嘛，肉改的。他妈喂，人家喂，还用他喂？都喂不来。怎么来看了？没有，没有，没有啊，没有啊，没有啊。我不没有，别多，我不拿过来，干啥干啥，有病该。我嘛，他妈别有病，我也养鱼啊。这边我嘛，没拿一公斤。不容易来的，我来的，来的嘛不来行。哎，我嘛？我你有啊？你也有啊？你看来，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 你看说话没不会，那我们不好说，没关系。
他不让我弄掉，我都不让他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 弄掉，我都不会要剩的家，我也告诉你，是的，我都，老天不是的，记得不？我也告诉你嘛，好。你还留着？不能够，不能关心我。没有什么，哎，来，叫对面。啊，那个电来了，他没弄到不？发现给我谁的？不管了嘛，钱没挣的。对啊。啊，这个不干了，你玩不了。没有干了，没别说你个，你个没有这病了，难治啊！那真可怜，挨嘛挨嘛挨嘛不讲。我不挨嘛，人家六八的嘛。都挨嘛的。你不要了，啊，没人了没，我没。是啦，是啦。你那个八百的。来来来你说那人你的舅舅也可以比啊现在来这边的时候有点我的哎，你别背了。79啊？差没多少，差没多少。79吗？我跑他妈不对，不对呢，才。都会错啊！本来都得是瓜皮，哎，本来就叫比较耐刀嘛。本来就耐嘛，你嘞？哎，本来就爱吃肉啊。刀啊！哪一把？刀啊！都要看到我，看到我们的把子呀！刀啊！你也不能也不能。我哎，奶妈。我那边出不了。
်တယ်ဒါလည်းခြေခက်လာပါမလို့ဒီကိုကတော့ပြောပါဘူးပြင်တော့ကိုတို့မစွဲပြီးတော့ပြန်မကိုထိုးကြအပြင်မှာမလုံးရနေနဲ့ကြီးတယ်ဟုတ်တယ်လားတော့တကားပြောပါလားလားဒီလိုဟုတ်တယ်တဲရောင်းလည်းတော့မှတ်တူနိုင်ဩပါကျေးဇူးပါကြီးလေးလက်နိုင်ပါဩမင်းသားကြီးအမှတ်တူရသိမိတော့ချီပူလေးပဲဒီကောင်ကောင်ချီပူနော်ကျောက်ကလည်းကိုနေတယ်ကျောက်ကလည်းကိုကြီးရဲ့ချီပုံမသေးဘူးဟေးနောက်ပြရတဲ့ချီဝါဆက်ပြရတယ်ဗျာကျောက်ဝါပါတဲ့ကကြောင်နိုင်ဝါလို့နိုင်လည်းပါသူများနေတဲ့ကြောင်ရလားသူများရဲ့ကျောက်ပြတ်တာဟုတ်တယ်ဒါတော့နိုင်တဲ့ကကြောင်ကျောက်နဲ့နိုင်ပါရဲ့ပြတ်ပြည့်ပါဒီမှာဝါရောအိုက်ပွဲမရောအိုက်ပွဲအိုက်တူတိုင်းပဲကြာကြာမတူလက်အောပါဗျာအိုက်ပွဲနားထောင်ကြာပြီဟုတ်ကဲ့ဟာသိဟယ်လိုဟာသိတော့တော့ဟာသိတော့ဘီယံလေးကိုတော်ရင်းကြည့်ကောင်းမှာနော်ပြရတယ်ခဏနဲ့လူတော့တော့မောင်းကြည့်ရတယ်ကောင်းတယ်ကောင်းပြိပကတော့တိုက်ထူအောင်ကောင်းကောင်းမရဘူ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 းရတယ်ရကျူရကွာရရဲရဲအဲ့ဒီကပြန်ပါပြီရဲပြီးရှိသေးတာဝမ်းတပါတမတော်ဝိုင်းရှိလိုက်ကံခိုင်းပြန်ပါဘူးလက်ပါခိုင်းဖို့ရကိုးချက်ဘူးလက်ပါဗျာနိုင်နေရဗျာနိုင်ရခိုင်းပြန်ပါဘူးတည့်ဝဲလို့ရှိလားဟုတ်ကဲ့ဟောတော့ဘာမင်းလည်းရှိသေးလားဘူးနိုင်ရှိသေးလားမသိလို့ခန့်နေမင်းလည်းရှိသေးလားမင်းရှိလားမင်းသမီးဘာလို့သားဘာလို့မင်းသမီးရရှိလားမင်းသမီးရရှိလားဘာလို့လဲမို့လို့ကျောင်းကဒီကောကိုတေကျောင်းသားလေးညာငါငါငါဟေးဝင်လိုက်လက်တူပါဖဲပါစီမင်းလားဖဲပေးပါလက်တူပါဗျတင်လာတော့ကျွန်တော်တို့ကညမှာညတင်လာတော့မှာဟေး1 2ပါအဲ1နဲ့ဘီဂျက်ကိုရောက်ပါဘီဂျက်ကိုအဲ့ဒီကလေးကိုပြောမှာတော့ဘုံရံပြအတ်ပါလားနိုင်လို့ရမယ်ခင်ဗျာဟောပါရမယ်ဘုံရံပြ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 
那当然了，我说完了，我。没得多啊。
ไปมาโบ้บาบาเนี่ยจ่ายเลยบ่มีบ่มีเฮ้ยไปเอาไปแล้วก็จิงกันตกกระเปียวเลยจิงกันเปียวเนี่ยเลยจิงกันเปียวไม่น่าเปียวเลยเฮ้ยเอาไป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 เอา
干干，还好呢。好贵了啊！呀，我要把那钱的。没给了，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 没给了。关注我呀！那我接的，我接的，我接的，我接的。那我不累吗？那不累，那不累，怕臭。这个多花。哎，收多少一家？比南瓜的家，那都不一样。我就在这，他都问你十块没呀？